Hello, alo menglaba di deka taung dun ji wo po me guitar le ba no taung dun ji myo ga ma yu du tet pai twat ba bya no ho 9400 nai guitar le ba duya danza guitar ba se da di chano de ma a me wo a pyaung le ba no a man a me yaung pyaung ne so da tu a like le tet tet ba ni da ba bya di lo thaw yin guitar au pai ma myin yaung pya ne no guitar mo ho le ne ne nei nei me ai da ho bi NG guitar ni ma parama dan dutiya dan tatiya dan so pyo no chanaw lo di mai ya lo yang lo da ko san mon khwe cha ya de ma chanaw di kaun di dutiya dan sa de ma shi ba de ai do chanaw di ma ko san mon da taw cha ni ga guitar le thong le bo no guitar le thong le ya la bi taw cha ni na pai ma do zin nong a pyaung le shi la ma shi la do ma ti pe ma lo chanaw taw cha ni ma parama dan sa guitar i chu ba de ha le ya chanaw japan po da 8000 pye po 1000 yoe no ai do 8000 1000 ma bya ho bi di guitar le ga 90009400 บ่เนาะ9400จารย์ GD model นี่ส่วน3900บ่เนาะกูซามงนี่မျိုးร้นโพค1000ကိုจารย์กีตาร์โพတွေมาตั้วပြီးတော့ယူထားပါတယ်เนาะสายซี้แท้1000นี่ပို့ပါတယ်ဟုတ်ပြီဒါတောင်းတွင်းကြီးကဖုန်းနံပါတ် 09881100 ไก่ထားတော့တက်ပိုင်ဥအတွက်กีตาร์လေးပါဗျာเนาะအဲ့ဒါလေးကိုမပို့ခင်မှာกูซามงนี่ဆန်းပြတာပါဗျာเนาะအဲ့တော့အရင်တော့ကြာကျွန်တော်ဒီမှာสายนี่มาရောက်တဲ့ခါကြာရင်ဆန်းအနေပဲ live လွှင့်ပြီးတော့เนาะဒါလေးကတော့ဘသူတက်ပါသူပြ line လို့ပြရတယ်တခါတခါကိကိုတန်းပွားပေါ့နောက်ပိုင်းကျတော့ကျွန်တော်ဒီမှာ internet line လည်းမကောင်းဘူးနောက်ပြီးဆိုင်မှာလည်း line လွန့်ဖို့အဆင်မပြေတဲ့ခါကျတော့ကျွန်တော်ကဂီတာလေးတွေမပုတ်ခင်မှာကျွန်တော်ဒီမှာတေးချဗီဒီယိုလေးရိုက်ပြဖြစ်တယ်ပေါ့နော်ရိုက်ပြပြီးတော့ပို့ပေးတာပါအဲ့တော့တချို့ဂီတာလိုချင်တဲ့လူကဂီတာလေးဆန်းပြပေါင်းတီးပြပေါင်းဆိုကိုဇံမုံကဂီတာလေးတီးပြဆန်းပြပြီးတော့ဂီတာရောင်းနေတာမဟုတ်ဘူးကိုဇံမုံစီမှာမှားထားတဲ့သူတွေကိုမပို့ခင်မှာအဲဒါလေးကတော့ဘယ်သူပို့မဲဒါလေးကတော့ဘယ်ကိုပို့မဲဟာဆိုပြီးတော့ကိုဇံမုံကြီးဆန်းပြပေးချင်တာဖြစ်ပါတယ်ဗျာနော်ကြာတော့ငါလေးလူဖြစ်နေပြီ hey ငါပါတယ်ပုံမင်းဖြစ်ရင်แกเบกาเลยีโนชิเซจุยกาโฮนาซโยเมียเบลางาเนวงนาเกเลโฮนาเยเนเฮเมียเบลางาเนวงนาเกเลဒါကကျွန်တော်ကိုဇံမွေးအင်ရှင်မှာဓာတ်ပုံဆရာဓာတ်ပုံဆိုင်ဖွင့်ထားသောကိုခင်မောင်သိန်းဆိုသောကျွန်တော်ဒီမှာဘော်ဒါတယောက်ရှိပါတယ်သူရဲ့တခြင်းလေးပါဒါကိုဇံမွေးရဲ့တခြင်းနေဦးပေါ့နော်ဒရန်တီးပြတဲ့ကျွန်တော်ဟိုဆော့အော်စီကိုတိုင်ရေးထားတဲ့တခြင်းလေးဖြစ်ပါလိမ့်ဗျာနော်အဲ့ခွေလေးကတော့ကျွန်တော်ဒီမှာလင်းစတူဒီယိုမှာကျွန်တော်တို့တခွေလုံးတီးထားတာဘာဖြစ်ပြီးတော့ဒါအခုတိတော့မထွက်သေးဘူးပေါ့နော်ဒါကျွန်တော်ဘော်ဒါလေးအော်စီတို့ဝီလီတို့တီးထားတဲ့ဟာကြီးပါအဲ့တော့အဲ့ဒီချင်းလေးကိုဒါကိုဇံမွားတောက်ချောက်ဆူပြတာဆိုတော့ခွေမထွက်သေးလို့မူပိုင်ခွင့်တွေပိုင်မရှိသေးလို့ပါအဲ့တော့ဒါဒီဘဲဘဲလန်ငါရီဝမခဲလေဒါဆိုတော့ကိုခမောင်သိန်းစီမှာဒါသူနဲ့လုပ်ဖို့ကင်ပဲကျွန်တော်ကိုဆိုင်လေးဆိုရလဲရှိရနော်ကျွန်တော်ဒီမှာယထာ33ထွက်သောဆိုင်လေးပေါ့နော်အဲ့ဒီတချင်းလေးပေါ့နော်တစ္ဆာမရှိဘူးတစ္ဆာရဲ့ဒီလိုနဲ့ဝီရတော့အဲ့အားဆိုရင်လည်းဒါကိုဇံမုံဒီမိုလေးလုတ်ပေးခဲ့တာပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီတခြင်းနေတဲ့မှာကိုဇံမုံတည့်တဲ့တခြင်းနေတဲ့မှာဒီဘယ်လန်းကဝင်ခဲ့လဲဆိုတာကျွန်တော်တန်ဆင်းသဘောကျတယ်ပေါ့နော်အဲ့တော့တီးကပ်ဖို့မှာ A လေးနဲ့တီးချတာ A ကမြင့်ပါတယ်ဆိုပြီးတော့နော်ဟာမိုနီမှာလိုက်လို့ရအောင်ဆိုပြီးတော့ G key နဲ့ပြောင်းထားတာပေါ့နော်အဲ့ဒါတော့ကျွန်တော်ဘော်ဒါတခြင်းမှာဟုတ်ပြီဒီဂီတာတွေပေးတဲ့ခါကျရင်ကိုဇံမုံဒီကိုဇံမုံစီရွေးပြီးဒီမှာပါတရီသားကြည့်လဲဆိုဖလက်တန်ကောင်းရမယ်ပေါ့နော်ဒီဖလက်တန်ဖလက်တန်ကောင်းရမယ်ဆိုတာဘာလဲဆိုတော့ကျွန်တော်တချို့ဂီတာတွေကိုင်တဲ့ခါကျရင်လက်ကိုင်ကိုင်လို့မကောင်းဘူးတချို့ကကိုင်လို့ကောင်းတယ်အဲ့တော့ကိုဇံမုံပေးတဲ့ဂီတာတွေမှာတရီသားကြည့်ကြည့်လိုက်လက်ကိုင်ကိုင်ရတာကောင်းနေရမယ်နော်နောက်ပြီးတော့ကျွန်တော်ဒီဒုတိယတန်းစားဂီတာတွေဈေးကြီးသလားဆိုပြီးတော့မေးတဲ့ခါကျရင်ကျွန်တော်တငယ်ချင်းတို့မှာဆွဲကြိုးတွေလက်ကောက်တွေလက်ဆွတ်တွေရှိတတ်ပါတယ်နော်ကျွန်တော်အခောက်ရှည်စဉ်16ပဲမှတကြသားရှိရနော်ဒီဂီတာလေးရဲ့တန်ဖိုးဒီရွှေတပဲဖိုးပဲရှိရနော်16ပဲမှတကြသားဖြစ်ခြင်းပဲတပဲဖိုးဒီလိုမျိုးဂီတာ16လက်ကြမှရွှေတကြသားရတာပါနော်အဲ့တော့ဈေးကြီးသလားဆိုရင်ဈေးမကြီးပါဘူးအခုကာလပေါင်းစင်းနေဆိုရင် 9400 ဖြစ်နေနော်ရွှေတပဲတန်ဖိုးဒါရှိတော့ဈေးတက်တာတော့ဂီတာလေးတွေပါဗျနော်ပြောရရင်ဒေါ်လာ100မပြည့်ပါဘူးအဲโอ้เอาบาร์เนี่ยดอลลาร์100ไม่ปี้ได้กีตาร์นี้ดิบาเนาะอตาแล้วก็นี่
ဒါပေမဲ့အတန်ကောင်းတယ်ဆိုပေမဲ့ကျွန်တော်တို့ဒါကရွှေတပဲဘုတန်တဲ့ဂီတာပေါ့နော်ရွှေ16ပဲတန်တဲ့ဂီတာမျိုးပေါ့နော်ရွှေတကြသားနဲ့ညီမြတဲ့ဂီတာနဲ့ရှင်တော့ဒါကတော့မိမှာမဟုတ်ဘူးအမုန်းလေးရလေအထိုက်လောက်ထွက်တယ်ပေါ့နော်စေးသားကလည်းပြောင်းနေတယ်အဲ့တော့ဒုတိယတန်းနဲ့ပထမတန်းနဲ့ကဘာကွာသွားလဲဆိုတော့ကျွန်တော်ဒီမှာဒုတိယတန်းစားဂီတာတွေကတတိယတန်းစားဂီတာလိုမျိုးပေါ့နော်ကျွန်တော်ကီးတွေသုံးထားတယ်ဒါပေမဲ့ပထမတန်းစားဂီတာမှာဆိုရင်ကီးတွေကျွန်တော်အသေးပုံကီးနဲ့ဖြစ်သွားပြီအသေးပုံကီးနဲ့မှကျွန်တော်ရွှေရောင်နဲ့လာတယ်ငွေရောင်နဲ့လာတယ်အဲ့တော့ရွှေရောင်နဲ့ပဲလာလားငွေရောင်နဲ့ပဲလာလားအသေးပုံကီးလေးကြီးကကျွန်တော်လှည့်ရတာပိုကောင်းသွားတယ်နောက်ပြီးရင်သူကများများလှည့်မှနည်းနည်းလေးလေရပါပေါ့နော်ဒီကောင်တွေကကျတော့ပုံမှန်စတဲ့နဲ့အတိုင်းပဲကျွန်တော်လှည့်ရင်လှည့်တော့ဩဝီဝီဝီနှစ်ပတ်လောက်ပတ်လိုက်တာနဲ့သူကကျိုးကလုံးဝကိုရော့ကြတဲ့အထိရောက်သွားတယ်ဟိုကောင်တွေကလေဒီကောင်နှစ်ပတ်စီဟိုကောင်တွေကသုံးပတ်လောက်ပတ်တဲ့ခါကျမှပဲတပတ်လေတာပါဗျာနော်အပြင်ကျွန်တော်ဒီမှာပေတံလေးရင်နေပေါ့နော်တချို့လေးကပေတံလေးရင်နေပေါ့နော်ဒီခုံလေးကဘလောက်တိုင်းတာရှိတယ်လို့ပေါ့ပေတံလေးနဲ့ဆန်းပြတာမျိုးရှိတယ်တကယ်တကယ်ကြကျွန်တော်တို့ကဘာနဲ့တူလဲဆိုတော့ကျွန်တော်စီးနေကြဖက်နှက်တောင်းစီးနေကြဖက်နှက်ကိုလေအမောင်ထဲမှာရောက်နေကျွန်တော်တို့ခြေထောက်လေးဆွလိုက်တာနဲ့ကိုဖက်နှက်ကိုတိတယ်လို့မျိုးဒီဂီတာလေးမှာဘလောက်အတိုင်းတာမြင့်နေတယ်လဲနှိမ့်တယ်လဲဆိုတာကျွန်တော်တို့ဒီမှာနော်ဟိုပေတံနဲ့ဒေချာတိုင်းနေကြမလို့ကျွန်တော်တို့ကလက်တင်လိုက်တာနဲ့ကိုဒါဂီတာတီးတဲ့လူတွေတော်တော်များများခံစားရတယ်ပြပါရဲ့နော်ဟုတ်ပါပြီဗျကျွန်တော်ဒါဒီကျွန်တော်တောင်နှင်းကြီးကိုမပုတ်ခင်ဒါတငယ်ချင်းတို့ကိုဆန်းသက်ပေးတာပါနော်တောင်နှင်းကြီးကိုပို့မဲ့2သိန်း5သိန်း2000 4000တန်ဂီတာလေးပါဒီလိုဂီတာမျိုးတွေဘယ်သူပဲလိုချင်လိုချင်ကျွန်တော်တို့ဒါကိုစားမွန်တိထားမိတော့ပြီးခဲ့တဲ့တောက်ကြတဲ့နေ့စပြီး5သိန်း2000 4000ဒါတတိယတန်းစားဂီတာဆိုရင်3သိန်း9900ပထမတန်းစားဂီတာဆိုရင်6သိန်း9000ပေါ့နော်6သိန်း9000ရှိပါတယ်နော်ပထမတန်းစားကိုအီကျူပါရင်8သိန်း1000ပါဒီလိုမျိုးလေးလိုချင်ကျွန်တော်ဇံမုံဖုန်းနံပါတ် 09794369999 ကိုဆက်လို့ရပါတယ်နော်ဒီလာထဲမှာကိုစားမွန်အမှတ်စဉ်ဘယ်လောက်ထိရောက်သွားလဲဆိုအမှတ်စဉ်19ထိရောက်သွားတယ်နော်19ရောက်တဲ့ထဲမှာဒီဩဂတ်လအခုကိုစားမွန်ဗီဒီယိုဖိုင်မှာစကားသွင်းနေတော့ရက်ဒီဩဂတ်လ21ရက်နေ့ညနေ 6:35 အချိန်မှာပေါ့နော်ကျွန်တော်ဒီမှာဒီတလာလုံးမှာမင်းညာကတာတက်ဆန်ကိုပဲတလုံးပို့ပေးရနော်အဲမင်းညာတာတက်ဆန်အမှတ်စဉ်1နောက်ပြီးငွေ2သိန်းလွှဲထားတာကအမှတ်စဉ်1ငွေ5သိန်းတိတိလွှဲထားတာကတောင်နှင်းကြီးကတက်ပိုင်ဦးဖြစ်ပါတယ်နော်အဲ့တော့တောင်နှင်းကြီးကတက်ပိုင်ဦးဒီ5သိန်းတိတိလွှဲထားတာဖြစ်တော်ညာလဲဒီကောင်ဒီ5သိန်း1000 4000ဖြစ်တဲ့အတွက်ကြောင့်တောင်နှင်းကြီးကတက်ပိုင်ဦးကဒီပီတူကြည့်ပြီးတော့ပြဒီဂီတာကိုများမကြိုက်ခဲ့ဘူးဆိုရင်ပေါ့နော်အာကြိုက်တယ်ဆိုရင်တော့ပြဿနာမရှိဘူးကြိုက်တယ်ဆိုရင်တော့2400ထက်လွဲမယ်မကြိုက်ခဲ့ဘူးဆိုရင်ဒီလိုဂီတာလိုချင်လို့မာတဲ့လူကဘာရှိလဲဆိုတော့အမတ်စင်လေးကမမယ်ရီလှိုင်းသားကတလက်မာရတယ်ဒီလိုဂီတာပေါ့နော်နောက်ပြီးရင်အမတ်စင်ရှိရဘိတ်ကကိုလာမြင့်သိန်းကလည်းဒီလိုဂီတာမာရတယ်နောက်ပြီးရင်ပီတာထိုင်းနိုင်ငံပီတာဒါမျိုးတလက်မာရတယ်နောက်ပြီးရင်စင်ကာပူက BYOB ရတဲ့ဒါမျိုးမာရတယ်နော်အဲ့တော့ဒါလေးကကျွန်တော်ဒီမှာခုချိန်ဆိုင်သွားယူရင်ရလဲရမှာပါနော်ကျွန်တော်ဒီမှာတရက်နဲ့ဆိုရင်ဂီတာတွေကျွန်တော်ဒီမှာဈေးညင်ပြီးတော့ထွက်လာမယ်လို့ထင်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာဒီနေ့ဂီတာကြီးတဲ့လူတွေပြောချင်တာจูนင်ไก่တယ်ဆိုတာဘာလဲကျွန်တော်ဒီမှာစီကီးဒီမှာလဲစီကီးအဲ့တော့စီကီးအတန်ဖြစ်ဖို့အတွက်ဒေါ်မီဆိုဒေါ်ဆိုပြီးအတန်လေးခုနဲ့ပေါင်းထားတယ်နော်ကျွန်တော်ဒီမှာအပေါ်မှာไก่နဲ့ဒေါ်မီဆိုဒေါ်ဒေါ်မီဆိုဒေါ်အဲ့တော့ပဲကျွန်တော်ဒီအောက်မှာဒေါ်မီဆိုဒေါ်ဒီတန်စင်မဲ့လာတယ်ဒေါ်မီဆိုဒေါ်ဒီအောက်မှာကန်နေဒေါ်မီဆိုဒေါ်အပေါ်မှာကန်နေဒေါ်မီဆိုဒေါ်ပြီးရင်ဒီကြီးပေါ့နော်ဒီကြီးကလည်းအဲ့လိုပဲဒေါ်မီဆိုဒေါ်ဒေါ်မီဆိုဒေါ်ဒီမှာကန်နေဒေါ်မီဆိုဒေါ်အပေါ်ကန်ကန်အောက်ကန်ကန်ဒီအလုံးအတန်ဒီတိတိကျကျထွက်တယ်ပေါ့နော်ပြီးရင်ဒီကြီးပြီးရင်ဒီမှာအေးကြီးဒေါ်မီဆိုဒေါ်ဒေါ်မီဆိုဒေါ်အောက်မှာကန်ရင်လေဒေါ်မီဆိုဒေါ်ဒေါ်မီဆိုဒေါ်အပေါ်မှာကန်ရင်လေဒေါ်မီဆိုဒေါ်ဒေါ်မီဆိုဒေါ်ဒေါ်မီဆိုဒေါ်အဲ့တိုင်းလေးကျူနီနီကြီးကြတဲ့ဟာကိုပဲကိုဇံမုံရွေးချက်ပေးချင်တာပြည့်တဲ့ကြောင်လေးပြောလို့ပါလေကွာနော်ကြော်ညာဝင်လာအောင်မယ်နော်ဟလိုဇံမုံပါဗျပြောပါဗျဇာမုံမပြောပါ။အော်ဘုံဘုံဒီဂျီဂျီငိုင်းရသော
3,000 กว่าตังค์กว่าตังค์มาเปียเนาะตัตติยะตันมอเรจีติมอเรเลดิมีติบอเรมะโซ3,000กว่าตังค์กว่าตังค์จับบาเปียอ๋อ3,000กว่าตังค์4,000กว่าตังค์ไม่ย่อเลยเนาะ4,000 ปีบ่ตังค์ไม่ย่อดา3,000กว่าตังค์โอเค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 โ
ဒေါ်လာဈေးနဲ့ရှင်းလိုက်ရင်ကျွန်တော်ဝါသနာပါတဲ့ PC လေးတွေဒီရွှေတပဲဖို့ပဲရွှေတပဲဖို့ပဲရှိတဲ့အကြောင်းလေးပြောလိုက်ပါเนาะအဲ့တော့ရွှေတပဲသာရှိတယ်တကယ်ကျွန်တော်ကတချို့တွေဆိုရင်ဒီလာဟင်းချင်းဟင်းချင်းကို၄ချက်တို့၅ချက်တို့ဆွဲချိုး၅ချက်တို့ပေါ့ဆွဲတဲ့လူရှိရယ်နော်တချို့က၂ချက်ဆွဲတဲ့လူရှိတယ်နော်လက်စုပ်ကိုတစ်ချက်သား၁၆ပဲဆွဲတဲ့လူမျိုးပေါ့နော်သူတို့ကိုင်းတဲ့လက်စုပ်ရဲ့နော်၁၆ပုံတစ်ပုံပဲတန်ဖို့ရှိတာပါဈေးမကြည့်ပါဘူးဗျာနော်တဒါ